ရခိုင်ပြည်နယ်အရေးဟာရေရှည်အတွက်စဉ်းစားပြီးအဖြေရှာရမယ့်ပြဿနာဖြစ်တယ်လို့နိုင်ငံတကာရေးရာကျွမ်းကျင်သူတွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုရောဇေယျချမ်းအေးကပေးပို့ထားတာပါရှင်ရခိုင်ပြည်နယ်မှာဖြစ်ပေါ်ခဲ့တဲ့ကျန်းဖတ်ပြဿနာတွေကိုရေလိုနီးလန်းတဲ့ကုသလိုမရနိုင်ဘူးလို့နိုင်ငံတကာရေးရာလေးလာသူတွေကပြောဆိုလိုက်တာပါနိုင်ငံသားခံယူခွင့်ပြဿနာလူမျိုးရေးဘာသာရေးပြဿနာတွေ
ကျွန်တော်တို့ကဒီကိစ္စကြီးရတုတ်တည်တည်ဥက္ကုကိုလိုင်ကစတေမာခွန်ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့ရခိုင်ပြည်နယ်ရေးဆွေးနွေးဖြေရှားဟောပြောပွဲမှာပြောဆိုလိုက်ပါတယ်ဟိုဒီကိစ္စရဲ့တိတ်ပြီးတော့မှရှုပ်ထွေးတဲ့အတွက်ကြောင့်ချက်ချင်းကြီးပြီးသွားနိုင်တဲ့ဖြေဆိုတော့မရှိနိုင်ဘူးဒါကြောင့်မလို့ဘက်ပေါင်းစုံကနေစဉ်းစားပြီးတော့မှမဟာပြာချဖို့လိုတယ်ရေတို့ရေလက်ရေရှိပေါ
ယိုယိုသားသားပေါ့နော်ဒီစေနာအမှန်နဲ့ပူညီကြဖို့ပေါ့နော်ဒါမျိုးလေးကိုပဲကျွန်တော်တိုက်တွန်းနေတာရခိုင်ပြည်နာကိုဖြစ်ရှင်တဲ့နေရာမှာဘင်္ဂလားဒေ့ရှ်နိုင်ငံရဲ့အပြုသဘောဆောင်တဲ့ပူးပေါင်းမှုကိုလိုအပ်နေပြီးနိုင်ငံတကာကပေးတဲ့ဖိအားတွေကိုလည်းစနစ်တကျပြန်လည်ဖြစ်ရှင်နိုင်မှုလိုတယ်လို့ရခိုင်ရေးကျွမ်းကျင်သူတွေကပြောပါတယ်ဘင်္ဂလားဒေ့ရှ်စစ်မှန်မှုကိုတောင်းခဲ့တယ်ဒီလိုဟာမျိုးကိုဆိုရင်မင်းတို့ဘလို့အပြစ်ပေးမလဲဘလို့ဥပဒေမျိုးရှိတယ်ဟုတ်တယ်မလားတရားအားလုံးကသဘုံထတယ်ဒီမှာလုံးသဘုံထနေတာကိုဘလို့ရှင်းရမလဲဘလို့အပြစ်ပေးမလဲမမေ့စင်လို့ဒါဒီမေကွန်ဒါမေ့စင်နဲ့မေကွန်ပဲဒီခိုင်းပြည်နယ်မှာအကြမ်းဖက်သမားတွေဟာ2016ခုနှစ်အော်တိုဘာလ9ရက်နေ့မှာတကြိမ်2019ခုနှစ်ဩဂတ်စ်လ25ရက်နေ့မှာတကြိမ်ပြည်နယ်ရင်းကရဲစခန်းတွေကိုအကြမ်းဖက်တိုက်ခိုက်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်ကျွန်တော်ကဇီယာချန်ရီပါ